အားလုံးမင်္ဂလာပါ။ဟန်ကူ YouTube Channel ရနေပြန်လဲကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့မင်္ဂလာပါ။အကြောင်းအရာလေးမျှဝေပေးသွားမလဲဆိုရင် OV လို့ခေါ်တဲ့ဝေါ်ဟာတာလေးတွေကြက်လို့ရအောင်လို့ဗီဒီယိုဖိုင်အသေးစိတ်လေးရှင်းပြပေးသွားပါမယ်။ဒီဝေါ်ဟာတာလေးကမင်းရဲ့ YouTube Channel မှာ playlist 6ခုရှိတဲ့ကဟန်ကူ vocabulary ဆိုတဲ့ playlist ထဲမှာတည်တံ့ခွဲပေးသွားမှာဖြစ်ပါတယ်။အဲ့တော့ကိုယ့်ရဲ့ဖုန်းထဲမှာပေါ့နော်ဖိုတိုလေးနဲ့ save ထားခြင်းเนาะမင်းရဲ့ Facebook page မှာတွားရောက်ပြီး save နိုင်ပါတယ်ဒါကတော့ information လေးပေးတာဖြစ်ပါတယ်ဒီနေ့အတွက် OV လေးတွေမင်းနဲ့တူတူ live ပြီးတော့လေ့လာချက်မရအောင် let's start အဲ့တော့မင်းတင်ပေးနေကြတိုင်းမှာ OV လေး10လုံး10လုံးတစ်ဖြက်စီနဲ့အလုံး20တင်ပေးမှာဖြစ်ပါတယ်ပထမတစ်ခုသည် if shield hada ဆိုတာမင်းတို့ enter နဲ့တူတူပဲပေါ့နော်ဝင်တာပေါ့နော် entrance ဆိုတဲ့အဲဝင် enter တော့မဟုတ် entrance လို့လည်းပြောတယ်ပေါ့နော်ဝင်တဲ့ဟာကိုပြောတယ်အဲ့တော့သူ့ရဲ့ဝင်တာကမင်းတို့ကဘလို့ဝင်တာလဲဆိုစာမေးပွဲအခန်းတော့မဟုတ်ရင်ကျောင်းသားကျောင်းလူတို့ဒီအခန်းတစ်ခန်းခန်းထဲကိုဝင်တယ်လို့ပြောခြင်းတဲ့နေရာမှာဒီစက်လုံးကသုံးပါတယ်ပုံမှန်များသောအဖြစ်သုံးတဲ့စက်လုံးမဟုတ်တဲ့အတွက်ကြောင့်မို့ယင်းနီးနေမှာမဟုတ်ပါဘူး newly ဖြစ်နေပါလိမ့်မယ်အတိအဆန်းဖြစ်နေမှာပါအဲ့တော့ if shield ဟာဒါဒီအခန်းတစ်ခန်းထဲကိုဝင်တယ်လို့ပြောခြင်းတဲ့အခါမှာမင်းတို့ကသုံးရမှာဖြစ်ပါတယ်ဒုတိယတစ်ခုဒီ suang seng ဆိုတာဆာမွေးဖြေဆိုတဲ့ examiner ပေါ့နော်ဒီဆာမွေးဖြေဆိုတဲ့သူတွေကိုပြောပါဆူအောင်စိမ့်ဆိုတာမင်းတို့ကဆာမွေးဖြေစုသူတွေကိုပြောတာပါနောက်တစ်ခုဒီဆူအောင်ဖြိုဆိုတာကကြဆာမေးပွဲဖြေဖို့အတွက်ထုတ်ပေးထားတဲ့ဆာမေးပွဲကကိုယ့်ရဲ့နံပါတ်တွေခုံနံပါတ်တွေပေါ့နော်ဒီလိုကိုယ့်ရဲ့အကြောင်းအားကြောင့်သူနဲ့သက်ဆိုင်တဲ့ဆာမွေးဖြေဖို့အချက်လက်ကတ်ကိုမင်းတို့ကဆူအောင်ဖြိုလို့ခေါ်ပါတယ်နောက်တစ်ခုဒီဂျီချမ်ဟာတာယူလာဒီကိုပြောတာပါယူလာဒီဆိုတာဒါဒီသုံးခုနဲ့ဆက်ဆက်တဲ့ဆာမွဲကယူလာတာမျိုးအခြေအနေမှာသုံးတာဖြစ်ပါတယ်နောက်တစ်ခုကကြတော့ဂျွန်ချီရှီဆိုတာပြဝဲအခန်းကိုပြောတာပါနော်ဂျွန်ချီဆိုတာရဲ့သဘောတရားကပြဝဲကိုပြောတာပါရှီလီကအခန်းကိုပြောတယ်ဒါကြောင့်မလို့ပြဝဲအခန်းလို့ပြောပါတယ်ဒါဆိုရင်ဒီဘက်ကတခုယန်ဟဲဆိုတာကကြတော့မင်းတို့ကနားလဲခြင်းလို့ဟိုအတိတ်ပဲရပါတယ်နားလဲပြီးဖို့မျော်လင့်နေလို့ပါလို့ပေါ့နော်ဤရဲ့ဟာတာမသုံးမဲနဲ့ယန်ဟဲဆိုတဲ့ပုံစံနဲ့အသုံးပြုလို့ရပါတယ်နောက်တစ်ခုကကြတော့ဂိုစားချန်ဆိုတာကကျောင်းသားကျောင်းသူတွေဒီဆူအောင်စိမ့်လို့ခေါ်တဲ့သူတွေစာမေးပွဲဖြေဖို့အတွက်သတ်မှတ်ထားတဲ့စာမွဲဖြေနေရာကိုဂိုစားချန်လို့ခေါ်ပါတယ်နောက်တစ်ခုကကြတော့ဘယ်ဦးကြာဆိုတာလက်တွဲပေါ်ပေါ့နော်အဲလက်တွဲပေါ်ဆိုတာဘယ်လိုပုံစံမျိုးလဲမိန်းကလေးဘက်ကဆိုရင်ခင်မွန်ယောက်ျားလေးဘက်ကဆိုရင်ဇနီးလို့အတိတ်ပဲရတဲ့ဟာပါနှစ်ယောက်စလုံးနဲ့သက်ဆိုင်အောင်ဖြစ်အောင်လို့မမင်းကလက်တွဲပေါ်လို့ပြောတာပါတကယ်တမ်းတော့ဘယ်ဦးကြာဆိုတာမိန်းကလေးဆိုရင်ခင်မုန်းကိုပြောတယ်အာယောက်ျားလေးဘက်ကဆိုရင်မိမိရဲ့ဇနီးပေါ့နော်ကိုယ့်ရဲ့ဇနီးဖြစ်ချင်တဲ့သူအဲဘယ်ဦးကြာလို့မင်းတို့ကခေါ်ပါတယ်နောက်တစ်ခုဒီဂီမာချီအောင်ကကျောင်းသားကျောင်းသူတွေတည်ပြီးသားစာမေးပွဲကိုပြောတာပါဂီမာဆိုတာကနောက်ဆုံးမှာပေါ့နော်စာတင်နှစ်တစ်နှစ်မှာနောက်ဆုံးအတုံးနေနဲ့ဖြေရတဲ့စာမေးပွဲကိုဂီမာချီအောင်လို့ခေါ်ပါတယ်ဂီမာချီအောင်နောက်တစ်ခုဒီဂျောင်းဂီဒီအတိတ်ပဲအခြေအနေနှစ်ခုရှိပါတယ်စီးပွားရေးဆိုတဲ့အဆော့လို့ခေါ်တဲ့စီးပွားရေးဆိုတဲ့အတိတ်ပဲနဲ့တူတာလည်းရှိသလိုနောက်တစ်ခုကကြပြိုင်ပွဲပေါ့နော်ဒီပြိုင်ပွဲတစ်ခုခုလုပ်တဲ့ဟာမျိုးကိုလည်းမင်းတို့ကဂျောင်းဂီလို့ခေါ်ပါတယ်အတိတ်ပဲနှစ်မျိုးရှိတယ်ဆိုတာကိုသိထားပေးရမှာဖြစ်ပါတယ်ဒါဆိုရင်ဆယ်လုံးရဲ့အတိတ်ပဲလေးပြောပြသွားပါပြီနောက်ထပ်ဆယ်လုံးကိုမင်းတို့တွားရအောင်နောက်ထပ်ဆယ်လုံးကပထမတစ်ခုဘောမင်းပါအောင်မတက်ဖို့မှာပါတယ်မတက်ပြီနောက်ကအနဲ့တွေ့တော့မင်းတို့ကအတန်ပြောင်းသွားပါမယ် basic grammar တွေဖြစ်ပါတယ် bombing ဆိုတာတရားခံကိုပြောတာပါနောက်တစ်ခုဒီလက်ထိုးနည်း၎င်းပေါ့နော် sarin ဆိုတာလူတက်တာကိုပြောတာပေါ့နော်မကြည်နဲ့လူပဲတက်တယ်ပေါ့နော်လူတယောက်ကိုတက်လိုက်တဲ့အချိန်နေအဲ့ဒါကို sarin လို့မင်းတို့ကခေါ်ပါတယ်ပြီးရင် sagon ဆိုတာအဖြစ်ပြဖြစ်သွားတဲ့ဖြစ်စဉ်ဖြစ်ရပ်ကိုမင်းတို့က sagon လို့ပြောပါတယ်အများသောအားဖြင့် sarin sagon ဒီလိုမျိုးတွေပေါ့နော်လူတက်မှုဖြစ်စဉ်လူတက်မှုဖြစ်ရပ်ဒီလိုမျိုးတွေတွဲတောင်းပါတယ်
나도 그디 선호하다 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 소라 choose love 다 봐노 위체디 소라 에데베 바베 고루 다로 바로 네로 아두두베 아두도 다 나우트 뮤 니네 디타야메 에데베 선호하다 피바레 나도 그가자로 준매회사죠. 회사소라 꼬무니 준매소래도 뭐 엘레가 니 어조로상 롭디야. 그럼 우마 인터미 어조상으로 디로 뮤 어조상 롱한 특구구 롭디래 하 뮤리고 민호가 준매회사로 커버래. 나우터쿠디 마버리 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 소라가 아데베가 블루래서 내가 두두 얼로로진 다가 블루진이래서 결혼하다로 커래. 민가라상비 더래 아카마. 링글리어 여자 리어 번호 세미마운의 네오 살롱아 디아가 미고 비디아웨 롤롤다 묘 호베네 네오 살롱아 빠산 퇴비어 두두 샤라 묘 롤롤다 묘고 민우아 네오 두두 롤롤아리 로 뼈진네 카마 디 세미마운의 네오 살롱 롤두두 롤데 로 뼈진네 카마 마버리 소래 살롱 동아바래 야도 앞에 결혼 부부 소래 번호 자마 민우 동아바래 나우터쿠 디 하녀 하녀 소라 아시간 오벼라바 비에 잠수함 소라 잉어 뎀머 오벼라바 이래만 꼭 비어 또아래 뎀머리고 잠수함 로 커바래 나우터쿠디 열기구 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 소라 미봉비앙 오벼라바 디살롱니 야장나장두리네 뭐 이니바부 에러 대차리 마타보 로발레메 나우성터쿠디 고래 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 오이랑아 오벼라바 에러 디마소인 이 살롱 리디 아티 살롱 리디 ဖြစ် ပါလိမ့် မယ် အဲ့တော့ ဂျမ်ဆူဟမ် ရေငုပ် တင်မော ဆိုတာ ရေထဲမှာ ငုပ် ပြီးတော့ သွားလို့ ရနိုင်တဲ့ တင်မော ကို ခေါ်တာ ပါ ယောလ် ဂီဂူ ဆိုတာ မီးဘုံ ပြန် ပြောတာ ပါ ကိုရဲ ဆိုတာက ဝေလငါ ပင်လယ်မှာ နေတဲ့ ပေါ့ နော် တတဝါလေး ဖြစ် ပါတယ် အဲ့တော့ ဒီလောက်ဆိုရင် ရမယ်လို့ ထင် ပါတယ် အဲ့တော့ ဒီနေ့ အတွက် ဗီဒီယိုကတော့ ဒီလောက် ပါပဲ နောက်ထပ် ဗီဒီယို အသစ်တွေမှာ ဘာတွေ သင်အောင်မလဲ ဆိုတာကို YouTube မှာ တစ်ချက် စောင့်ကြည့်ပေးပါ ဘာတွေ သင်မလဲ သိရဖို့ကတော့ မင်းရဲ့ YouTube channel subscribe နဲ့ noti alan လေး နှိပ်ထားပေးဖို့မေးပါနဲ့ သင်သမ्या ဗီဒီယိုတွေဒါမှသာ YouTube အလန်းပေးမှာဖြစ်ပါတယ် နောက်ထပ်နောက်ထပ်ဗီဒီယိုအသစ်တွေမှာဘာအောင်သင်မလဲဆိုတာကိုတော့ YouTube channel မှာပဲတစ်ချက်စောင့်ကြည့်ပေးပါလို့ပြောရင်းနဲ့နောက်ထပ်ဗီဒီယိုအသစ်တွေမှာမင်းနဲ့တူဆက်တွေ့ကြအောင်မယ်နော်အားလုံးပဲတဒါ